ကျွန်တော်တခါလေမှာကျွန်တော်ရဲ့အသက်ရှင်မှုကျွန်တော်ရဲ့ lifestyle ကျွန်တော်ရဲ့ destiny啊เนาะအာကျွန်တော်အခုချိန်မှာကျွန်တော်လုပ်တဲ့ခါမှာဟာငါမလေးရှားလာတာတာမန်လူပါပဲကွာငါတာမန်လူတယောက်ပဲငါအခုချိန်မှာပုဂံစေးနေတယ်ဟာငါတာမန်စားတော့ဆိုင်မှာအလုပ်လုပ်နေတဲ့လူပါကွာဟာငါကเนาะငါကရှော့ပင်းမောမှာဈေးရောင်းတဲ့လူလောက်ပဲဟာငါကစိတ်ယုံမှာအလုပ်လုပ်တဲ့လူလောက်ပဲဆိုပြီးကျွန်တော်ရဲ့ဖ
destiny. Teng o kojin, payaya kojin ga. Teng aku loga ma teng yinsai ni yare. Ayane tu chima tu ma. Awen gwenja pichima pini ma. Dame chino tuku pyo pya chane. Teng ye kojin ama. Kaungke nainga ma teng ha padule. Kaungke nainga ma teng ha balobo paya kota le suwe. Teng ye kojin ama ngo teng te chenye. Paya bong do te ma. ဘုန်းတော်ထဲမှာလာဖို့လိုရင်ဘာဖြစ်လို့ကျွန်တော်အဲ့လိုပြောရလဲဆိုတော့တနေ့မောရှေကမောရှေကနော်သူရဲ့ယောက်ခမယေရီယောရဲ့တိုးစိတ်တွေကိုထိနေနေဖယားတခင်ရဲ့တောင်ဆိုရဲဟောရဲမှာလာတဲ့အခါမှာအဲ့မှာခြုံတစ်ခုမိမကြွမ်းမရှိတယ်ကျွန်တော်အသက်တာထဲမှာကျွန်တော်ဟာဖယားတခင်ရဲ့ဘုန်းတော်အန်ကောင်တာဖြစ်ဖို့လိုရင်အန်ကောင်တာဖယားတခင်ရဲ့ဘုန်းတော်ထဲမှာယင်းနေဆိုရင်ကျွန်တော်ထိတွေ့ခြင
ပြီးတော့မှသူတို့ရဲ့အသက်တောင်တန့်ရှင်းစွာနဲ့ဘုရားသခင်လာမယ့်နေ့ကိုစောင့်ခိုင်းပါကြည့်ဘုရားသခင်ကသူ့ဘုံနဲ့မစင်းကြွားခင်ဘုံနဲ့မလာခင်မှာသူ့လူတွေကိုဘာပြင်ဆင်ခိုင်းလဲဆိုတန့်ရှင်းခြင်းအသက်တာနဲ့ပြင်ဆင်ခိုင်းတယ်ဆိုတဲ့အကြောင်းကျွန်တော်မြင်တွေ့ရတယ်ဒါကြောင့်ညီကောင်မတို့ကျွန်တော်ဘုရားသခင်ဘုံတော်ကိုမြင်တွေ့ခြင်းနဲ့မျိုးဆက်တယ်ကျွန်တော်အားပေးခြင်းနဲ့ကျွန်တော်ရဲ့အသက်တာထဲမှာဘာလို့လဲဆိုတန့်ရှင်းခြင်းအသက်တာရှိဖို့ရလိုအပ်တယ်ကျွန်တော်ရဲ့နှလုံးသားတွေကျွန်တော်ရဲ့အသွေးခေါ်တွေကျွန်တော်ရဲ့လှုပ်ဆောင်မှုတွေဟာတန့်ရှင်းခြင်းထဲမှာရှိနေဖို့ရန်အင်မတန်မှလိုအပ်ပါတယ်။အဲကြောင့်မောရှိကနော်ဘုရားသခင်ရဲ့မျက်မှောက်တော်ထဲမှာလာတဲ့အခါမှာသူ့ရဲ့ခြေနှင်းကိုချွတ်တယ်။ချွတ်ပြီးတော့မှအဲ့မှာဘုရားသခင်နဲ့စပြီးတော့မှစကားပြောတယ်။အစကမောရှိထင်တာငါကနော်ငါရဲ့ဒီဘဝမှာပဲ तू မောရှိကဒီဘဝမှာပျော်မွေ့နေပြီ။ तू ကတိုးတိန်လိုက်စိတ်ထိန်လိုက်ရောက်ခမရဲ့တိုးတွေစိတ်ထိန်လိုက်သူ့ရဲ့မိန်းမနဲ့သူ့ရဲ့ကလေးနဲ့ तू ကဒီဘဝမှာပျော်မွေ့နေပြီ။သူရဲ့ဘဝကဒါအမှန်ပဲလို့ထင်တာဒါပြီးငါဘဝကပြီးပြီငါဘဝကဒီမှာပဲပျော်မွေ့နေလို့ထင်တယ်ဒါပေမဲ့ဖယားတခင်ရဲ့ဘုံတော်ထဲမှာမောရှိလာတဲ့ခါမှာဖယားတခင်ရဲ့ဘုံတော်နဲ့ connect ဖြစ်သွားတဲ့ခါမှာဖယားတခင်ဘုံတော်နဲ့မောရှိကသွားချိတ်ဆက်မိတဲ့ခါမှာမောရှိရဲ့ခေါ်ခြင်းကမောရှိရဲ့ destiny ကသူတိတ်ထားရတယ်မတူဘူးဖြစ်နေမောရှိရဲ့ခေါ်ခြင်းကဘာဖြစ်နေလဲဆိုမောရှိကိုဖယားတခင်ဆေးလွတ်တယ်နင်းဟာတာမန်လူမဟုတ်ဘူးနင်းဟာအဲဂရုပြီမှာကြုံခံနေတဲ့ငါရဲ့လူမျိုးဣတရီလလူမျိုးတွေကိုနော်ဘယ်မှာခေါ်ဆောင်တဲ့သူလဲဆိုနို့နဲ့ပြားရည်စီးတဲ့ပြီဂတိတော်မြေမှာခေါ်ဆောင်တဲ့သူဟာမင်းဖြစ်တယ်ဘုရုပြောလာတယ်မောရှေကိုပြောလာတာမောရှေအဲ့မှာရှော့ရပြောရှော့ရတော့ဟာဒါကြောင့်ညီကောင်မတော်ကျွန်တော်ပြောပြချင်တယ်တင်းရဲ့ destiny တင်းရဲ့ခေါ်ခြင်းကိုလေတင်းမိဘလည်းသိမှာမဟုတ်ဘူးတင်းမိဘလည်းသိမှာမဟုတ်ဘူးတင်းတငယ်ချင်းလည်းသိမှာမဟုတ်ဘူးဘလို့မသိမှာမဟုတ်ဘာဖြစ်လို့လဲဆိုကျွန်တော်ကောင်းကင်နိုင်ငံနဲ့ဆိုင်တဲ့ခေါ်ခြင်းကောင်းကင်နိုင်ငံနဲ့ဆိုင်တဲ့ဖွင့်ပြချက်ကိုကျွန်တော်ရဲ့ဒီအသွေးသားမသိဘူးကျွန်တော်ဒီအသွေးသားမသိဘူးကျွန်တော်ဘယ်မှာတွေ့ရလဲဆိုရင်ရှမတဲခရစ်ဝင်အခန်းကြီး16အငယ်19မှာပေတရုကတပည့်တော်တွေအများကြီးရှိတဲ့မှာပေတရုကယေရှုကမေးတယ်သူတပည့်တော်ငါဘာလုပ်လဲမင်းတို့သိလားငါဘာလုပ်လဲယေရှုကငါဘာလုပ်လဲနော်တချို့တွေက prophet လို့ခေါ်ကြတယ်အာတချို့တွေကနော်အမျိုးမျိုးခေါ်ကြတယ်ယေရှုကိုအမျိုးမျိုးဒါပေမဲ့အဲ့ဒီအထဲမှာယေရှုဘာလုပ်လဲဆိုတာမှန်ကန်စွာပြောနိုင်လားဘာလုပ်လဲဆိုပေတရုဖြစ်တယ်အဲ့တော့ပေတရုကဘာပြောလဲဆိုရင်ဒီမှာအငယ်မတ်သဲ16 19မှာယေရှုကလည်းရှိမုန်ဗာယောနတင်းဒီမင်္ဂလာရှိအချောင်းမူကအသွေးသားဒီဤအချောင်းအရာကိုတင်အားဖော်ပြသည်မဟုတ်ကောင်းကင်ဘုံ၌ရှိတော်မူသောငါခမဲတော်သည်ဖော်ပြတော်မူသည်ယေရှုကတိတယ်ယေရှုကကောင်းကင်ကလာတဲ့ဖယားတခင်ရဲ့တားတော်ဆိုတာယေရှုဒီ sorry ပေတရုကကောင်းကောင်းတိတယ်ပေတရုကကောင်းကောင်းတိတယ်ဖယားရဲ့တားဆိုတာကြည့်
ဒါကြောင့်ကျွန်တော်ကောင်းကင်နိုင်ငံရဲ့ destiny ဒီရဲ့ destiny တင်းရဲ့ခေါ်ခြင်းအမှန်တင်းရဲ့ဖြစ်ခြင်းအမှန်ကိုတင်းသိခြင်းလေဆိုရင်တင်းဒီသွေးသားနဲ့မရနိုင်ဘူးဖယားရဲ့ဘုန်းတော်ထဲမှာတုံးဝင်လာပါတင်းဟာဘသူလဲဆိုရဲ့အရာတင်းရဲ့ဖြစ်ခြင်းအမှန်ကိုဖယားခင်တင်းရဲ့ခေါ်ခြင်းအမှန်ကိုဖယားခင်ကအဲ့ဒီဘုန်းတော်ထဲမှာတင်းကိုပေါ်ပြလိုက်မယ်ဟာလေလုယာဒါကြောင့်ညီကိုမမတို့ကြည့်ခေတောင်ကခေတောင်ရဲ့ခေတ်ကာလမီဒရန်
ကျွန်တော်မြန်မာပြည်မှာဂျပန်နေလာပြီးတော့မှအုပ်ချုပ်တယ်အင်္ဂလိပ်တွေလာပြီးတော့မှအုပ်ချုပ်အဲ့ဒီခေတ်ကာလမှာသူတို့ကြောက်နေရခေတောင်အစာတူရနဲ့သူငါငါကြောက်တယ်ငါမဘာမလုပ်နိုင်ငါငါလူမျိုးတွေသူကဘာမှမဟုတ်လောက်ထင်တယ်ငါမှကြောက်ရနေစိတ်ရငါမှတတ်သိမရှိဘူးငါမှဟွာမရှိဘူးငါမှဒါမရှိဘူးဒါပေမဲ့ခေတောင်ကသူ့အနေနဲ့သူကြောက်တော့ဘာမှမသိဘူးငါဘာမှမဟုတ်ဘူးလို့ပဲထင်တယ်
ောင်တိသွားတယ်ဂိတောင်ကိုဘုရားသခင်ကကောင်းကင်နိုင်ငံမှာသူရဲ့ destiny ကတာမန်လူမဟုတ်ဘူးအချင်းခွန်အားကြီးသောစစ်သူရဲ့တဲ့ wow hallelujah ဒါကြောင့်မိတ်ဆွေကျွန်တော်ပြောပြချင်တယ်ကျွန်တော်ပြောပြချင်တယ်တင့်ကိုတင်အချင်းမသေးပါနဲ့ငါဟာတာမန်လူပဲဟောငါဟာတာမန်တောင်ပေါ်ကလာတဲ့သူပါဟာငါတာမန်ဟိုတောကနေလာတဲ့သူပါငါပညာမတက်ပါဘူးငါဟာအားနေတယ်ငါဟာဘာမှမဟုတ်ပါဘူးလို့မပြောနဲ့တင်ဟာဘူးလေတိချင်ဖယားတခင်ရဲ့ဘုံတော်ထဲမှာတိုးဝင်ပါဖယားတခင်ဘုံတော်နဲ့ကွန်နက်လုပ်ပါချိတ်ဆက်ပါအဲ့ဒီမှာတင်ဟာဘူးလေဆိုတော့တင့်ကိုတင်တိသွားတဲ့ခါမှာတင်ရှော့ဖြစ်သွားလိမ့်မယ်တင်လန့်သွားလိမ့်မယ်ဟာဖယားတခင်ငောက်ဒီလိုခေါ်တာလားဖယားတခင်ငောက်ဒီတုံးတာလားဖယားတခင်ငောက်ဒီလောက်ထိချီးမြောက်တာလားဆိုတဲ့အကြောင်းတင်သဘောပေါက်သွားလိမ့်မယ်ဘယ်မှာလဲဘုံတော်ထဲမှာအဲ့တော့မိတ်ဆွေတင်ဟာတာမန်မဟုတ်ဘူးကျွန်တော်ပြန်ပြောမယ်မိတ်ဆွေတင်ဟာရိုးရိုးပုပ်ကိုလူမဟုတ်ဘူးသင်ဟာဖယားတခင်ကြီးမားစွာအကျံစီရှိတဲ့ဖယားတခင်ကြီးမားစွာနော်ခေါ်ထားတဲ့သူတယောက်ဖြစ်ပါတယ်